အားလုံးပဲမင်္ဂလာပါ MITDC ကိုမန်တန်းကြားနေပြီးတော့ကြိုဆိုပါရစေညီမကတော့နည်းစုစုမော်ဖြစ်ပါတယ်ညီမအခုပြပြပေးတော့မှာတော့ဖေတာထဲမှာရှိရဲ့ Vanishing ပွိုင်းအကြောင်းကိုပြပြပေးတော့မှာဖြစ်ပါတယ်အရင်ဆုံး file ထဲကနေပြီးတော့ပုံလေးတော့ကြည့်ပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ Ctrl O နှိပ်ပြီးလို့ရပါတယ်မိမိမဲ့ပုံကိုကလေးချပြီးတော့ open ကိုနှိပ်ပေးလိုက်ပါလို့ဆိုရင်တော့ပုံလေးရလိုက်ဖြစ်ပါတယ်ဒီပုံလေးရလိုက်ပြီဆိုရင်တော့ဒီချေရမိညက်လေးနေရာမှာကလုတ်တန်တူးလေးကိုယူပြီးတော့အစားသိမ်းပါမယ်ဒီတိုင်းမှာကျတော့နားသားဝါတဲ့ပုံစံလေးကိုယူပါမယ်မူးမှာကျတော့ normal ပဲထားပါမယ် office ကို100 flow ကျတော့100ထားပါမယ်ညလေးမှာ site ကိုကြည့်သေးလာလို့ရပါတယ်ဒီမှာကျတော့50ပဲထားလိုက်ပါမယ်ပွိုင်နာ site ကိုကျတော့ keyboard ပေါ်ကခွင်ဆောင်ငွေလေးနဲ့ကြည့်သေးလို့ရပါတယ်အော်တာလေးကိုဖိပြီးလုပ်ပါဒီထိပဲဖြတ်ပြပါမယ်ဒါကြောင့် close down 2နဲ့ဖြတ်ပြလာပဲဖြစ်ပါတယ်နောက်ထပ်တစ်ခုအနေနဲ့ဒီဟာလေးကို control alt z လေးနဲ့ပြန်ဆုပ်ပြီးတော့ဒီမှာ filter ထဲမှာရှိရဲ vanishing point နဲ့လုပ်ပြမှာဖြစ်ပါတယ် keyboard ပေါ်ဆိုရင်တော့ control alt v ကိုလည်းနှိပ်လို့ရပါတယ်နေရာလေးမှာမိဆွဲမဲ့နေရာနေကလေးချလိုက်ပါမျိုးဆွဲပြီးတော့ရှင်တော့ညာလေးမှာတောက်ကနေပြီးတော့လည်းမိမိလိုချင်တဲ့နေရာအထိကိုဆွဲသွားပြီးလို့ရပါတယ်ညာကောင်းလေးပေါ်လာမှသာဆွဲလို့ရမှာဖြစ်ပါတယ်ဆွဲပြီးတော့ရှင်တော့ဒီမှာရှိရဲ stand 2လေးကိုယူပါမယ်ပြီးတော့ဒီညာလေးမှာအော်တာလေးကိုဖိပြီးတော့ဒီညာလေးမှာဆွဲလိုက်ပါမယ်လိုက်ပြက်လိုက်ပြီဆိုရင်တော့ဒီညာလေးမှာဒီဘက်ကဟာလေးပါခါရဲစားသွင်းပြီးတော့ဖြစ်ပါတယ်ခုနက close down နဲ့လောက်တာကြတော့ဒီဘက်ကဟာလောက်လောက်တာတဲ့ပို့ပြီးတော့မသေးကြဘူးမလှပါဘူးမိမိလိုချင်တဲ့နေထားဒီလုပ်ပြီးတော့ဆိုရင်တော့ okay လေးကိုနှိပ်ပြလိုက်ပါဒါဒီမှာဓမ္မတက်လေးရတချမ်းပြောက်သွားပြီဖြစ်ပါတယ်ဒါကြတော့ filter ထဲမှာရှိရဲ vanishing point ကိုပြပြပေးတော့ဖြစ်ပါတယ်နောက်ထပ်တစ်ခုအနေနဲ့ကကြတော့ view menu ကြောင်းလို့ပြပြပေးတော့မှာဖြစ်ပါတယ်အရင်ဆုံး file ထဲကနေပြီးတော့ပုံလေးတစ်ပုံသွားယူပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ control O နှိပ်ပြီးလို့ရပါတယ်မိတင်ထားတဲ့ file လေးမှာပုံလေးသွားယူပါမယ်ဒီနားကနေပုံလေးတစ်ပုံယူလိုက်ပါမယ်ယူပြီးတော့ open ကိုနှိပ်လိုက်ပါနှိပ်ပြီးတော့ရှင်တော့ဒီမှာ view မှာရှိရဲ့ဒီမှာ process app ကိုနှိပ်ပါနှိပ်ပြီးတော့ရှင်တော့ဒီညာလေးမှာ working CNYK color ကိုယူလိုက်ပါမယ် CNYK ကြတော့ဗီညာရေးပိုင်းတုံးတဲ့အခါမှာ CNYK color ပဲရွေးပါတယ်ဒီဟာလေးကိုအမှန်ချင်းဖြုတ်ထားမယ်
process အမှာဒီထဲမှာရှိတဲ့ color လေးတွေကဒီ working ထဲမှာပေါ်နေတာဖြစ်ပါတယ်ဒီမှာ yellow plate ကိုနှိပ်လိုက်ပါမယ်နှိပ်လိုက်ပြီဆိုရင်တော့ဒီအဝါရောင်ကွက်လေးကမဲရောင်လေးဖြစ်သွားပြီးကျန်တဲ့အရောင်လေးတွေကခဲရောင်လေးဖြစ်သွားပါတယ်တခုချင်းစီကိုလိုက်နေကြည့်လိုက်ပါပြီးတော့ရှင်တော့ဒီပုံကို view ကနေပြီးတော့ zoom and keyboard ပေါ်ဆိုရင်တော့ control plus နဲ့လည်းလုပ်လို့ရပါတယ်ဒီမှာ zoom ကိုလည်းနှိပ်လိုက်ပါနှိပ်လိုက်ပြီဆိုရင်တော့ဒီဟာလေးကမြင်ကွင်းကချဲ့သွားပြီဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကြတော့ view ကနေပြီးတော့ဒီမှာ zoom out ဆိုပြီးတော့ keyboard ပေါ်က control minus ကိုလည်းနှိပ်လို့ရတယ်လို့ဒီ option ဘာနဲ့လေးမှာညာလေးကိုလည်းနှိပ်ပေးလိုက်ပါနှိပ်ပြလိုက်ဆိုတော့ဒီဟာကိုချက်နေနှိပ်ပြီးတော့ဆိုရင်ဒီတက်ပို့ပြီးတော့ကျုံသွားမှာဖြစ်ပါတယ်ဒီဟာကိုပြန်ပြီးချဲ့ကျင်နေဆိုရင်တော့ဒီဘက်ကဟာလေးကိုနှိပ်လိုက်ပါနှိပ်ပြီးတော့ရှင်တော့ဒီဟာကိုကလေးချပြီးတော့ပုံချဲ့လိုက်ပါနောက်တစ်ခုအနေနဲ့ကြော fit on screen ဒီဘက်ပေါ်ဆိုရင်တော့ control O နှိပ်ပြီးလို့ရပါတယ်ညာလေးမှာအဝိုင်းလေးပေါ်မှာပေါင်းလက္ခဏာလေးပေါ်နေပြီဆိုရင်တော့ဒီပုံလေးကိုပို့ပြီးချဲ့ပေးရဖြစ်ပါတယ်ဒီမှာမိုင်းနောက်လက္ခဏာလေးကိုယူပြီးတော့ဒီမှာကလေးလေးချပြီးလုပ်ကြည့်ပါမယ်မျိုးလုံးလိုက်ရင်ပုံလေးကပို့ပြီးချုံသွားတာဖြစ်ပါတယ် fit screen ကိုနှိပ်ကြည့်ပါမယ်နှိပ်ကြည့်ပြီဆိုရင်ဒီပုံလေးက menu bar လေးနဲ့ကွက်တီဖြစ်သွားပါတယ်ပြီးတော့ရှင်တော့နောက်ထပ်ပုံလေးတစ်ပုံသွားယူပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ control O နှိပ်ပြီးလို့ရပါတယ်ဒီပုံလေးယူလိုက်ပါမယ် open ကိုနှိပ်လိုက်ပါနောက်ထပ်ပုံတစ်ပုံသွားယူပါမယ် control လေးကိုဖိလိုက်ဖိပြီးရင် select မှတ်ပြီးတော့ open ကိုနှိပ်လိုက်ပါနှိပ်ပြီးတော့ရှင်တော့ဒီမှာပုံ5ပုံလောက်ယူထားပါတယ်ယူထားတဲ့ဟာကိုဒီလိုပုံစံမျိုးလေးမဟုတ်ဘဲနဲ့နောက်ထပ်ပုံစံတစ်မျိုးလေးလုပ်ပြီးတော့လုပ်ကြည့်ပါမယ် window ကနေပြီးတော့ arrange ကိုဝင်လိုက်ပါဝင်ပြီးတော့ရင် typing ကိုနှိပ်လိုက်ပါနှိပ်လိုက်ပြီဆိုရင်တော့ဒီလိုပုံစံလေးဖြစ်သွားပါတယ်ဝီးလေးနဲ့လည်းကျဲချုံလုပ်လို့ရပါတယ်ဒီပုံလေးကိုဒီလိုပုံစံမျိုးလေးလည်းတုံးပြလို့ရပါတယ်ဒီဟာမလို့တော့ဆိုရင်ပြတ်ပိတ်လိုက်ပါမယ်Window နှိပ်လိုက်ပါနှိပ်ပြီးတော့ဆိုရင်တော့ဒီညမှာ workspace ဆိုပြီးပေါ်ပါတယ်ဒီမှာ essential default ဆိုပြီးနှိပ်လိုက်ပါဒီဇိုင်းတစ်ဘောကကြတော့ဒီအခုသုံးပြနေတဲ့တူပါလေးကိုဖော်ပြတာပဲဖြစ်ပါတယ်ဒီနောက်တစ်ခုအနေနဲ့ကြတော့ workspace မှာ 3D ကိုနှိပ်လိုက်ပါ 3D ကိုနှိပ်လိုက်ပြီဆိုရင်ဒီမှာ 3D နဲ့သက်ဆိုင်တဲ့တူးလေးပေါ်လာပါတယ်နောက်တစ်ခုထပ်နှိပ်ကြည့်ပါမယ် window ကနေပြီးတော့ workspace graphic and web တခုချင်းစီကိုနှိပ်လိုက်ပြီဆိုတာနဲ့သူတို့နဲ့သက်ဆိုင်တဲ့အရာလေးတွေကကြာလာပါတယ်။နောက် photography ကိုနှိပ်လိုက်ပါနှိပ်လိုက်ပြီဆိုရင် photography နဲ့သက်ဆိုင်တဲ့အရာလေးတွေဒီဟာကိုပြန်ပြီးတော့မူလပုံစံတိုင်းလေးပြန်လို့ချင်တယ်ဆိုရင်တော့ we save photography လေးကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ဆိုရင်တော့မူလပုံစံတိုင်းလေးပြန်ကျလာပါတယ်ဒီညWindow ကနေပြီးတော့ character box ကို fortune လို့လည်းရပါတယ် character box ကိုနှိပ်ပေးလိုက်ရင် character box လေးကျလာပါတယ်ဒါလို့ပြန်ပြီးတော့ပိတ်ချင်တယ်ဆိုရင်လည်းနောက်ထပ်တစ်ခါထပ်နှိပ်ပေးလိုက်ပါဒါဆိုရင် character box လေးကပျောက်သွားပြီဖြစ်ပါတယ်Window ကနေပြီးတော့ဒီဘက်က option bar လေးကိုဖျောက်ထားပေးလို့ရတယ်လို့ toolbar လေးကိုလည်းဖျောက်ထားပေးလို့ရပါတယ်
နောက်ထပ်ဒီမှာ ruler button လေးကိုဖော်ကျင်နေဆိုရင်တော့ view ကနေပြီးတော့ ruler မှာမှတ်ချစ်ပေးလိုက်ပါမှတ်ချစ်ပေးလိုက်ဒီမှာ ruler button လေးပေါ်လာပါပြီဆိုတော့ဒီဟာလေးကိုဆွဲချပြီးတော့နေရာလေးမှာ guideline လေးတက်လိုက်ပါဒါကြောင့် ruler button ကနေပြီးတော့ guideline လေးဆွဲချဖြစ်ပါတယ်နောက်ထပ်တစ်မျိုးအနေနဲ့ view ကနေပြီးတော့ new guide ကိုလည်းထည့်ယူရပါတယ်new guide ဆိုပြီးတော့ဒီနေရာမှာမိမိကဘောင်းထောင်လိုက်တန်းမှာလားဒါမှမဟုတ်ရေပင်ကြီးတိုင်းလေးတန်းမှာလားဆိုပြီးရေးလို့ရပါတယ် horizontal ဆိုရင်ရေပင်ကြီးတိုင်းကို horizontal ရေးလိုက်ပါမယ်ရေးပြီးတော့ position မှာ50ထားလိုက်မယ်50ရာခိုင်နှုန်းထားလိုက်မယ်ပြီးရင် okay ကိုနှိပ်ပေးလိုက်ပါနှိပ်ပလိုက်ပြီဆိုရင်တော့ဒီမှာ horizontal တက်လေးruler button လေးတန်းသွားပြီဖြစ်ပါတယ်နောက်တစ်ခုအနေနဲ့ view ကနေပြီးတော့ new guide particle position ရကြတော့ 50% ထားလိုက်ပါမယ်ထားပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင်တော့ဒီအလဲတက်လေးမှာဒီမှာ ruler button လေးကျလာပါတယ်ဒီကလို့ဒီဟာလေးကိုlock guide ဆိုပြီးတော့ဒီ guideline လေးတွေကို lock ခတ်ထားလိုက်ရင်ဒီဟာလေးကိုရွှေ့လို့မရတော့ပါဘူးရွှေ့လို့မရပါဘူး view ကနေပြီးတော့ဒီ lock guide လေးကိုအမှန်ဖြုတ်လိုက်ပါဖြုတ်ပြီးတော့ရှင်တော့ဒီမှာရွှေ့လို့ရပါပြီနောက်တစ်ခုနေရာကြတော့ဒီ guideline လေးကိုပြန်ပြီးဖြောက်ချင်တယ်ဆိုရင်တော့ဒီမှာ clear guide ကိုနှိပ်လိုက်ပါ clear guide ကိုနှိပ်လိုက်ပြီဆိုတာနဲ့ဒီမှာ guideline လေးတန်းထားတဲ့ဟာလေးကအကုန်ပြောက်သွားပြီဖြစ်ပါတယ်ငယ်လို့ဒီ ruler button လေးကိုပါထပ်ပြောက်ချင်တယ်ဆိုရင် view ကနေပြီးတော့ ruler ကိုနှိပ်ပေးလိုက်ပါ keyboard ပေါ်ဆိုရင်တော့ control R ကိုလည်းနှိပ်ပေးလို့ရပါတယ်နှိပ်ပေးလိုက်ပြီဆိုရင်ဒီဟာလေးက ruler button လေးကပျောက်သွားပြီဖြစ်ပါတယ်ဒါဆိုမူလပုံစံတိုင်းလေးပြန်ရသွားပြီဖြစ်တယ်အခုပြပြသွားတဲ့ဝင်းတို့နေရနေအကြောင်းလေးကိုနားလည်မယ်လို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်